ပရမရတွင်ထဲမှာဝတ္တိနေတယ်လေကွာအဲ့ဒီဇာတ်နာမည်ငါပြောတာမှန်ရဲ့လားမမှန်လဲအဲ့ဒီလူလေးတော့မှတ်တာဝတ်ဆိုတဲ့အကောင်ကရှင်တွင်ထဲမှာနေတဲ့အကောင်မျိုးကဘယ်ထဲရောက်ပရမရတွင်ထဲရောက်အဲ့ဒါသူ့နေရာနဲ့သူမဟုတ်တယ်မဟုတ်ရင် ဘယ်လိုလုပ်ချင်သည်ရှိမှာလဲအဲ့ဒါသီရိဆိုတာအဲ့ဒီနေရာမှာဘာခေါ်လဲပပံအဲ့ဒီဇာမှာသီရိပုံအဖွဲ့ကိုဘာဖွင့်လဲပပံတောက်ပြောင်ရအစဲလာတိုင်းမျိုးခြေနဲ့မနေနဲ့တောက်တောက်ပြောင်ပြောင်ဖြစ်အောင်လုပ်သီရိတိပပံ ဗြဟ္မဂူကြီးကသိတ်တော့ဗြဟ္မဂူနဲ့ဘေးကျင်းရှင်လို့တောချုံထဲမှာကြောက်လှန်ကူရိုးရိုးကြောက်လှန်ကူမှာရှင်သေးကနေတယ်မနဲ့နေထွက်ရဲ့ကြောက်လှန်ကူကထွက်တောချုံကထွက်ရှင်သေးကနေထွက်လုံရှင်သေးအရေးကဘယ်မှာထင် ဗြဟ္မဂူမှာရှင်သေးအရေးထဲဗြဟ္မဂူရဲ့နေတဲ့ဝတ္တီကကြောက်လိုက်တာအဲ့ဒါပဲမင်းတို့နေရအောင်နေကြဘယ်ထဲမှာနေမှာချုပ်ထဲမှာလားဗြဟ္မဂူမှာလားဝတ်ဆိုရင်ရှိရင်တော့ဗြဟ္မဂူမနေရဘူးကနားမလဲလို့ဝင်နေတာ သူတို့ရဲ့ဘဝနဲ့ဒီခုနဲ့တန်သည်ပတန်သည်နားမလဲကြတဲ့အတွက်ကြောင့်ဝင်နေတာတဏှိတဲ့တဲ့ပြောရရင်ပရမယံကိုပရမယံမသိလို့ဝတ်တွေဝင်နေတာအဲ့ဒီလိုအဝင်ကွင်ကြမဖြစ်တာတွေဟာလည်းပဲတိုင်းပြည်မှာจิตတည်ရေမရှိဘူးသာသနာတော်မှာလည်းจิตတည်ရှိဖို့လိုတယ်သူနေရာနဲ့သူတန်မ အဲ့ဒါဗြဟ္မဂူမှာဟိုဘက်ကနေစာလှုံတဲ့ချင်းသေးအရေးကထင်တော့ဝက်တွေကကြောက်ကြောက်တော့ဝက်တွေကရှင်လူပြီးတော့ဗြဟ္မဂူကြီးကိုပိန်သွားလီမလားလို့ဝိုင်းပုတ်ကြတာဝက်တွေပုတ်လိုက်ကြတာဒီဇတ်ကိုမန္လီစတော်ကြီးမကဒေဝမှာလင်္ကာရေးတဲ့ကွာနော် นายะมะทาวไอ้สาวบลาวกองเลยบรมญาณกูบรมญาณมันไม่ติดตันโพจีป้าได้บรมญาณกูตันโพชีมันไม่ติดมะเซซ้าได้กองนี้วินณีจ๋าเป็นโลกเจตยีชีมาแล အဲ့ဒီအဝင်ကွေကြမဖြစ်တာတွေဟာလည်းပဲသူကနေသူအေကတဲ့တွေပြောလို့မကောင်းဘူးလူနဲ့ကလထိုင်မတန်ရင်တန်ဃာတော်တွေလည်းပဲအဲ့လားရွှေပလင်နဲ့မတန်ရင်ဘေးတောက်မလဲအားလုံးကိုယ်နေရာလေးနဲ့ကိုယ့်ရဲ့အရေးချင်းနဲ့ထိုက်တန်မ အဲ့ဒါကြောင့်တောက်ပြောင်နေတဲ့ဂူကိုမှိန်အောင်လှုပ်ကြတယ်တဲ့ကွာရှင်သေးရေထင်တာကြောက်လို့အဲ့ဒါရှင်သေးဝက်တွေပုတ်လိုက်ကြတာရှွတ်နေတဲ့ပုတ်လူလူဟိုဘက်ကပုတ်လေပုတ်လေဗြဟ္မဂူကြီးကဘာဖြစ်လဲတောက်ပြောင်တောက်ပြောင်လာဗြဟ္မဂူကြီးတောက်ပြောင်လာလီလီဘာတွေဖြစ်လီလီလဲဝက်တွေ ကြောက်လေကြောက်လေဖြစ်ဖြစ်လာတယ်မဟုတ်လားဝတ်တည်နေရသေးလားအေးကျက်တည်ရှိတဲ့နေရာနဲ့ဒီသတ္တဝါတွေကမထိုက်တန်ကြက်
เจตีศีลเนี่ยเนี่ยดีตัตวะฤทธิ์ไม่ไถ่ตันปูราปุ๊ลิปุ๊ลิตอกลิตอกลิဖြစ်ลิဖြစ်ลาတော့วัตติอกุปี้ตัวเนี่ยเปี้ยงตัวตรุปุฏฐะฤทธิ์จะปรมญาณกูจีตอกปี้จั่นยึดตรุเวณีไล่เลยเจตียีเวณีดาบ่เนาะ เอ้อญาติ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 ณบัตติอภွင့်กาอิตริยะณบัตติเนี่ยกาติติติปัพพันวัตติปัญจบรมญาณกูมามณียะ What did Botlu Piao need a Birmagure when they light? Wasaya sat thing at the Hodi, Barele? Eh, Basa Paule, ten things sound shout the Hodi PE. Men of Pittsburgh, Eran had died. Baja the Mamashi. Kayena thing at the Wasaya thing at the กายกันแลไม่ส่องชอบวสีกันแลไม่ส่องชอบบลุลุจิตติยิชิมาแลดาดีละวันตะโซดาดากายกันก็ส่องชอบทิ้งๆมั้ยญาติเราก็ดอกเตอร์อินทรีย์ก็งะปะตออุบล่ะเมยุเตยุเนี่ยมาอกลงก็ตื่นจุอยู่ทั่วพี่รอบโหก็ไม่เชิงก็หนีพี่รอเมดิซีเซโลจิญญาหนี ไอ้นี่เรามาเมโบยี้ตะบงไอ้นี่สะบวยบ่มาจั้นนี่ปอล่ะแม้บลาวละไอ้นั้นสิอ่ะฮะ4ตองจิตาฮ่าบลุลุบดีแม้อยู่ในดาญีจันนี่แกเลยบ่ติต้มบ่ลุชิ่งละตะเนียมาพั่วถ่าดาญีพั่วลุบลุนอดาเนี่ยดีอยู่ในลาบีตะเมนทู้ตั้วดาล่ะปาล่ะ มะดีไหนเนี่ยกิษาฤาอายุเวไดแม้กายกันแลไม่ส่องชอบวสีกันแลไม่ส่องชอบโกนุนะบะทีนทีส่องชอบผู้ไม่ใช่เดดีหลูฤาบะลุลุจิตติยิชิมาแลต้ายปี่แลจิตติยิไม่ใช่ผู้กะบ้ามาเนาะต้ายปี่เม็ดนาหล่าออกไม่ลุจอก